Sarah, again, thing and Larry Rema. If Sarah, you did that give money. At all, Nakuria could you read a chamaro, Sarah, if as go, a diga don't you worry. A who a if as a sa, the Tony Arima, a don't charu yare, operator, the who a chongu, Jobia Biba me. Conditional operator look cobare. Chileao. Hello, Sharu. The conditional operator sends Leo Chiao. Conditional operator the question mane Fugol and the Ku, Tonga Pibare. Question my shema, expression one with Jibido. Sharu, question my nama, expression two with Jibare. Being Sharu Fugol and Jibido, Fugol and nama, expression three with Jibare. To look on Moaro, expression one, CCM and Chapchede. My lotion expression two was you, mama. My lotion expression three was you, my chip. Daddy, if as the boy, if man, dalome, as man, or if mother as pitoin, digongo, loloma, chipare. Uma's lotion, this is a jago, say, bit of man, eo you bame, mine, be you bame. Eri eidolagon, bidolagon, tamburigo, assignment of Britannia, the master who tame up chipare. Timazoe, Salon, Gila, Adila, Sidapjabare. The Gero Siga, Salon, a theta, Gibido, Z a theta, a Gibi to Bido, Z a theta. Name it to Mazoe, Solo de Boa, see the Salon de Pjabare. And a Sia Salon de la Lucite. Salon de Zoe, a Gibian Apjabare, a Gibian Vodrago, see the Anibido, 32. No be lying, Salon G, Chito Valley. The Gallo Salon at the Mo Bene, a GPN is winner, Eddie C. Ube, Juma Chibare. T line the Chown N. A. Salon de Anibiro, Salon G. O. Jumpy Day, expression, Chibare. And our lady who, Siaru, owns a muse on it, Yeji Layao. I know I know Munali who, Siaru, Yejiao. Pramazon Siaru in a be very valid you in the jar in a china lime A equal to 3 and jar B equal to 4. Pramazon to rule, Pegonti Lesura, Siaru Shame if you use an if na yeme A B de G warming solution. Sarah a G don't gong sham. A G don't gong sham, other I a G don't gong, tame in the jar alone lume. Indija mess. Or no, there are the gongs, towers, you will be tail alive. Be my GA gong, I did tail alive. Aro AR GA soe, Massima Velua, Evo, Sensian Levi. The Gallo Moho Uzoe, Massima Velua, Bebo, Naguria the Hoop, Chia Mako. Aro Massima Value equal to B. Ara being Sarah Massima Value, print all I made, Dazolation, a Pio, Sarah Chiluia. Serial print and Tomo dress, serial became Ujina Machibare. Ah, and a full loach in a howl. Pulo boot wet, shame up your beer, sends up your sea about me. Connor serial became out of Jenogin at our call money to my family, don't they mind? Out of the Mazarin, Sarua, Massima very well print over me. Hello. Tima, Sharu, the Chong Sandy Wau, Value Yavi, my Chong Sima. Aro, Udima, Sharu, Ranji Bame. Aro, Dima, do up, how pure also. Diba got done and you pure up your body. Aro, so the Chong in Ranji do ya, the care of the value the indigenous solution. Aro, Sia, being a daily piava. A good dima, a la Massima Dambo, fools or out to Yama, Chibare. The Gallo Diniama can any be like me. Sis loop in like me, so eh? Massima Dambo, sis Piazavavi. Daddy, if as good, don't eh? Zeni, Chibare. Aro, I look Chitwari, a young lady who sound Giao, Dima Sharu, Rape wine be like me. Rape wine be like Biro, Sharu, the Chowning Ranchi do Yavare. Aro, Dima, Sharu.
breakpoint ပေးလိုက်မယ်ပေးပြီးတော့ဆီမူလေးရှင်းစမယ်စမယ်ဆိုဒီမှာရပ်ပြီးစောင့်နေပါလိမ့်မယ်အဲ့ဒီ ဆက်ရမ်းမယ်ဒါဆိုလို့ရှိရင်ဒီနှစ်ခုကိုစစ်မယ်မှန်လားမှားလားမှန်လို့ အခု8တန်ဘိုးကတော့6ဝင်နေပြီ2တန်ဘိုးကတော့မဝင်သေးဘူးအခုဝင်သွားပြီအခု if s ကို 3 ပြီးရေးတယ်နေပါအခုဆရာတို့ဒါကိုပြင်ရေးပါမယ်if s နေရာမှာဆရာတို့ခုနရေးခဲ့တဲ့ question mark နဲ့ semi colon တွဲရေးထားတဲ့ conditional operator ကိုရေးပါမယ်အဲ့လိုရေးဖို့အတွက်ဆိုရင် maximum တန်ဖိုးကိုဘယ်တွေထည့်ရမလဲဘယ်ကောင်ထည့်ရမှာလဲ a လား b လားအဲ့ဒါဆိုလို့ရှိရင်စစ်မယ်ဘယ်ကောင်ကြီးလဲဟုတ်လား a က b တဲ့ g လား a က b တဲ့ g a ဟုတ်လား a က b နဲ့ကြီးတယ်ဆိုရင်ဟုတ်လားဆရာတို့ကဘာဖြစ်မလဲဆိုတော့အာ maximum tempo a ဖြစ်မယ်ဒါမှမဟုတ်လို့ရှင် maximum tempo b ဖြစ်မယ်အဲ့တော့ဒီမှာရေးတဲ့ပုံစံကိုဆရာတို့တူတူလေးနဲ့တချောင်းလေးနဲ့ဒီလိုရေးလိုက်တာဖြစ်ပါတယ်ဒီလိုမျိုး arithmetic operation ဖြည့်ရှင်းနဲ့အနေထားဆိုလို့ရှင်ဒီလိုရေးရပါတယ်ဒီလိုရေးရင်ပို့တူပါတယ်အဲ့တော့ရိုးရှင်းရှင်းနဲ့သဘောပေါက်ရှင်တော့ အဲ့တော့ဒီဟာလေးကိုကြည့်အောင်ဆရာတို့ရန်သွားမယ်ရန်သွားမယ်အဲ့တော့မက်ဆီမမ်လေးမှာ0ရှိနေမယ်အဲရန်လိုက်ပြီအဲ့တော့ဒီမှာနှစ်ခါအလုံးလုံးကတော့တွေ့ရမှာဖြစ်ပါတယ်ဒီမှာသူ fs ဒီနည်းနဲ့သူနောက်ဆုံးမှာအဖြေထုတ်ပြီးတော့လူပင်ထဲမှာ infinite အဲလူပင်အလုံးလုံးနေပါလိမ့်မယ်လောတဲ့လူပင်ထဲမှာဘာမှမရေးတာတော့ဘာမှမလုပ်ဘဲနဲ့အကြာကြီးအိုက်တိုင်းပဲ infinity ထိသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့ဒီမှာ maximum value share function လေးပေါ့ အခုဆရာတို့ဒီမှာဆရာတို့အကြီးလေးခွဲတဲ့ဟာလေးကိုစမ်းကြည့်အောင် character ch ဆိုတဲ့ကောင်ထဲမှာဆရာတို့စာလုံးအကြီးတော်ကောင်အသေးတော်ကောင်ဆရာတို့ထည့်ထားလိုက်မယ်ဒီမှာတော့ဆရာတို့အသေးထည့်ထားလိုက်မယ် အဲ့တော့အသေးဆိုရင်အကြီးပြောင်းတဲ့ကုတ်ကိုရေးပါမယ်စာလုံးအသေးသားလို့စစ်မယ် or if ဆရာတို့ ch ကအ ch က a အသေးတဲ့ a အသေးတဲ့ g ပြီးတော့နောက်တူတဲ့တူပြီးတော့ဆရာတို့က integer value ဆိုရင်
ကိုယ်စက်ခွန်နဲ့ဆက်ရမှာကဏ္ဍလေးကိုအစီအစီပဲပြန်မကြည့်ခြင်းလို့အခေရအောင်ပဲတုံးလိုက်တာဖြစ်ပါတယ်တကယ်လို့ဒီလိုမရေးခြင်းအေးရဲ့အစီဘယ်လူကိုယ်စက်ခွန်ဒီလိုတုံးလို့ရပါတယ်အဲ့ဒီအစားအခေရယူဘယ်တကယ်တဲ့ထည့်တုံးလိုက်တာဖြစ်ပါတယ်အဲ့တော့ CH က အဲ့တော့အကြည့်ပြောင်းခြင်းများနေတဲ့တန်ဖိုးကိုပြန်နှုတ်ပေးလိုက်လို့ရှိရင်စာလုံးအကြည့်ဖြစ်သွားပါလိမ့်မယ်ဘာဖြစ်လဲဆိုတော့စာလုံးအသေးသေးစာလုံးအကြီးကြီးတဲ့အင်တီဂျာတန်ဖိုးတတိတူပုံများပါတယ် အဲ့တော့အောက်ပြီးစာလုံးအသေးဆိုတော့အကြီးပြောင်းပေးမယ်အကြီးဆိုရင်ပဲဖြစ်တယ်အကြီးဆိုရင်တော့ပြောင်းကြံမျိုးတော့လေဒီတိုင်းပဲထားလိုက်အောင်ပေါ့အဲ့တော့ဘာမှမကြီးလဲရတယ်တကယ်တော့ထားပါတော့ CH နေရာချင်း CH ပေါ့ တော့ဒါဘာမှမကြီးလဲရတယ်ဒါပေမဲ့သဘောတရားလေးကိုပြောခြင်းလို့အခုနေ print ထုတ်လိုက်မယ်ဆိုလို့ရှိရင် serial monitor မှာဘာပေါ်လာမလဲ A ကြီးပေါ်လာလိမ့်မယ် A အသေးလေးက A ကြီးဖြစ်တယ်ကဲဟုတ်ပြီ K အသေးလေးကရော K ကြီးဖြစ်လာကြည့်အောင်အဲ့တော့ K အသေးလေးကလည်း K ကြီးဖြစ်တယ်ကဲကွာငကူတဲ့ကအကြီးဖြစ်နေတဲ့ M အကြီးကို M ကြီးကိုဘာဖြစ်လဲ MG ရလဲဘာမှမပြောင်းလဲဘူး M အကြီးပဲဖြစ်နေမှာကိုတွေ့ရမှာဖြစ်ပါတယ်ဒါသည်အကြီးသေးပြောင်းပြီးတဲ့ program လေးဖြစ်ပါတယ်အဲ့တော့အခုတို့ဆရာတို့ကအဲ့ဒီကောင်ကို if s ကိုအဲ့လိုမရေးဘဲနဲ့ conditional operator သုံးပြီးတော့ရေးပါမယ် ch equal to ဘာကိုစစ်မလဲဆိုတော့ဒီ sit မှာဒီ if မှာစစ်မဲ့အချက်ပဲဖြစ်ပါတယ်စာလုံးအကြီးလားစာလုံးအကြီးလားဖြစ်တဲ့အတွက်ကြောင့်တော့မှဒီ question မဲ့လာပါမယ် စာလုံးကြီးဆိုလို့ရှိရင် guna operation ကဘာလုပ်မလဲဆိုတော့ ch ထဲကနေပြီးတော့ 32 နှုတ်ပေးမှာဖြစ်ပါတယ်အကြီးပဲဆိုရင်တော့ ch ပဲပြန်ပြီးတော့အသုံးပြုမှာဖြစ်ပါတယ်ဒါပါပဲအဲ့တော့အခုလိုအရှိရေးတာနဲ့အခုလိုတော်တော်လေးရေးတာဘယ် effective ဖြစ်မလဲအဲ့တော့ run ကြည့်ပါမယ်မပြောင်းလဲပါဘူး အကြီးဖြစ်သွားပါပြီ။ဒါသည်ဆရာတို့ဒီ conditional operator နဲ့ debugging ဖြစ်စဉ်တွေကိုဆရာတို့သင်ပေးတဲ့သင်ခန်းစာလေးဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။